ဖြစ်နဲ့ဗုဒ္ဓမြတ်စွာသာသနာတော်ကြီးနဲ့ဗုဒ္ဓယဉ်ကျေးမှုကြီးနဲ့ဂျုံကျိတဲ့အခါမှာရှုံကျဲရကျိုးနတ်ဖို့ရာအတွက်သိက္ခာ၃ရပ်ကိုအစဉ်အတိုင်းကျင့်သုံးကြဖို့ပါပဲသိက္ခာဆိုတာသင်ကြားရမယ်ကြည့်ရမယ်ထက်ခါလေ့လာရမယ်အားထုတ်ရမယ်အဲ့ဒါကိုပါဠိလိုသိက္ခာလို့ခေါ်ပါတယ်ဒီ၃ပါးဘုရားမြတ်စွာကိုယ်တိုင်ကသတ်မှတ်ထားရတာကတော့ပေရှားပြည့်စရာကိလေသာက၃စီရှိတယ်လို့ပါပဲဒီဝိတ္တကမကိလေသာလူကျူစောကတဲ့ကိလေသာနိပရိယုထနာကိလေသာစိတ်ထဲမှာစူပွက်တဲ့ပရိယုထနာကိလေသာသုံးအနုစရကိလေသာမျိုးမပြတ်နိုင်တဲ့ကိလေသာပေါ့လေအဲဒီကိလေသာ၃စစ်ကိုသီလသိက္ခာသမာဓိသိက္ခာပညာသိက္ခာ၃မျိုးနဲ့ပယ်ရှားပြစ်နိုင်မှဘုရားယောဂဒေါသမောအစရှိတဲ့ကိလေသာတွေတဖြည်းဖြည်းအားနေပြီးတော့ယောဂကုန်ခန်းနိုင်ပါလားကိလေသာပူတွေငြိမ်းမှတကယ်အေးချမ်းမှုအစစ်လည်းရနိုင်ပါလားဒါကြောင့်ပယ်စရာကိလေသာက၃မျိုးရှိတော့ပယ်တဲ့နည်းရလည်းပဲ၃မျိုးမြတ်စွာဘုရားကသတ်မှတ်ခဲ့ပါတယ်အဲဒီကိလေသာ၃စီတွေကပထမဆုံးအချမ်းစားကိုစီလစိတ်ခါနဲ့ပယ်ရပါတယ်ဒါတွေမလုပ်ကောင်းမှုဆိုမလုပ်ဘဲနေဒါတွေမပြောကောင်းမှုဆိုမပြောဘဲနေရပါတော့ရှင်ရလည်းရှင်ရလိုက်ဥပစကဥပစီကအမျိုးသားပြည်သမီးတွေလည်းပဲသူတို့အလိုက်ပါလေအနည်းဆုံး၅ပါးသီလပြည့်စုံလို့ရှိရင်အထုတ်လို့ဖြစ်ပါတယ်ဒါပေမဲ့အခုလိုအထူးဌာနတွေမှာတော့အများဆုံးဌာနတွေမှာတော့ရှိပါသီလနဲ့နေမှပို့ပြီးတော့ကောင်းပါတယ်ခုနဆောက်တည်လိုက်တဲ့သီလမကျိုးရမညိုးရအောင်ထိမ့်သိမ့်ဆောက်ရှောက်နိုင်လို့ရှိရင်ကျန်တဲ့သိက္ခာနှစ်ပါးကျင့်သုံးမှုအစဉ်သင်းဖြစ်သွားပါပြီဒါမပြည့်စုံလို့ရှိရင်တော့အထက်ပိုင်းသိက္ခာနှစ်ခုကျင့်သုံးမှုမလွယ်ပါဘူးဘာဖြစ်လို့လဲဆိုတော့အစာနဲ့မကင်းတဲ့ပုဂ္ဂိုလ်တွေဟာပါဇက်ပေါက်မရှိလို့ရှိရင်တွင်းဖို့ရသိမလွယ်ပါဘူးအဲပါဇက်ပေါက်ရှိမှပါဇက်ပေါက်ကလည်းကောင်းနေမှဒါမှလိုအပ်တဲ့အစာတွေတွင်းလို့ဖြစ်ပါတယ်သီလဟာပါဇက်ပေါက်နဲ့တူပါတယ်သူကတော့ပါဇက်ပေါက်ကောင်းလေအစာလိုရှိရတဲ့အစာတွေတွင်းလို့ဖြစ်လေပါပဲဒါကြောင့်ပါဇက်ပေါက်နဲ့တူတဲ့သီလသိက္ခာကိုပထမဆုံးဆောက်တည်ပြီးတော့မကျိုးရမညှိုးရအောင်ထိမ့်သိမ်းဆောက်ရှောက်ရပါတယ်သမာဓိသိက္ခာကတော့စိတ်ထဲမှာဖြစ်နေတဲ့ကိလေသာတွေပြမြအောင်လို့ကြိုးရင်းကာကွယ်တဲ့သဘောပါပဲဖြစ်လာလို့ရှိရင်လည်းပဲအဲ့ဒါတွေကိုဖယ်ရှားဖြစ်တဲ့လုပ်ငန်းပါပဲသူကတော့ပညာသိက္ခာကတော့အသိပညာတွေဖြစ်ပြီးတော့ဘဝဆက်ဆက်ကပါလာတဲ့အစွဲလမ်းနေပေါ်လိမျိုးပြုတ်အောင်ဖြုတ်ပြတဲ့သဘောပါပဲအဲ့ဒါကတော့နောက်ပိုင်းကျမှာပဲလုပ်ငန်းစဉ်နဲ့တွဲပြီးတော့ရှင်းလင်းပါမယ်ဘုန်းကြီးတို့ဗုဒ္ဓစာပေမှာဩကြလို့ဆိုတာသုံးထားတာရှိပါတယ်ဩကြဆိုတာစာဝတ်တော်ဘုရားမှန်သမျှမှာပါဝင်တဲ့ခွန်အားကိုဖြစ်စေနိုင်တဲ့အစီအနှစ်ကိုပြောပါတယ်သူကအာဟာရလို့လည်းခေါ်ပါတယ်ဓမ္မရုပ်ကိုယ်ကြီးရှိတဲ့ပုဂ္ဂိုလ်တွေမှန်သမျှဆိုရင်ရုပ်ကိုယ်ကြီးမှာလိုအပ်တဲ့စာဝတ်ရပါတဲ့ခွန်အားကိုဖြစ်စေနိုင်တဲ့အစီအနှစ်နေ့စဉ်ထည့်ပေးရပါတယ်အင်္ဂလိပ်လိုတော့ဗီတာမင်ခေါ်မှာပါလေဗီတာဆိုဗီတာမင် A တို့ဗီတာမင် B တို့ C တို့ D တို့ E တို့ဆိုတာအစားစားတွေမှာပါပါတယ်ဓမ္မဒါတော့အဲ့ဒီလိုဩဇာတတိပါတဲ့အစားအစာတွေကိုစုံအောင်စားပြီးပါမှဒီခန္ဓာကိုယ်ကြီးကလည်းပဲလှုပ်ရှားနိုင်ပါတယ်အသက်လည်းပဲဆက်သွားနိုင်ပါတယ်ဒီတော့ခန္ဓာကိုယ်မှာအစားအစာကရရှိတဲ့
ခွန်အားကိုဖြစ်စေနိုင်တဲ့အစီအနှစ်ပေါ်လေနေ့စဉ်ထည့်ပေးရသလိုစိတ်ပိုင်းဆိုင်ရာမှာလည်းပဲဩဇာတတ်တီလိုတယ်ဆိုတာပေါ့လေနားလည်ထားဖို့ပါဗျာဖြစ်တိုင်းမှယူသတိပြုစောင့်ဖို့အစဉ်ထားဆိုတဲ့အတိုင်းကိုယ်ရဲ့စိုက်ပြီးတော့ဘောဓမြအောင်ဒီပေါ်တိုင်းမှတ်နိုင်ဖို့ရအတွက်အားဆိုင်မှုဝိရိယရှင်သာကိုက်မှုဝိတက်ဒီလိုမျိုးနဲ့ပေါ့လေပေါ်တိုင်းအာရုံကိုရှုမှတ်နေလို့ရှိရင်ဩဇာတတ်တီဝင်ဖို့ရအတွက်အစဉ်သင့်ဖြစ်ပါတယ်စိတ်ပိုင်းဆိုင်ရာဩဇာတိဆိုတာကတော့အမှန်ကိုယုံကြည်လက်ခံတဲ့တတ္တတရားဆွမ်းအားတစ်ခုအမှားတွေကိုရှောင်ရဲတဲ့ရဲရဲမှုဝိရိယမှားပြီးဆိုလို့ရှိရင်ဝန်ခံရတဲ့တတိစိတ်စဉ်မှာညဉ့်ညမ်းမှုမဝင်ရအောင်လို့ကာကွယ်စောင့်ရှောက်တဲ့တတိစိတ်ဗျံပဒမဖြစ်ရအောင်အာယုံကောင်းတဲ့မှာပေါ့ဒီစူးစီးပြီးတဲ့သမာဓိနဲ့တကယ်အရှိတရားတွေကိုပြတ်ပြတ်သားသားပိုက်ချသိမှုပညာမကောင်းမှုတုစိတ်တရားတွေကိုလောက်ရမှာပြောရမှာကြံစည်ရမှာရှစ်တဲ့ဟိရိနဲ့ကြောက်တတ်တဲ့ဥတ္တပပေါ့လေအဲ့ဒါဒီဟာစိတ်ပိုင်းဆိုင်ရာစွမ်းအားတွေပါပဲအဲဒီစွမ်းအားတွေရှိလာဖို့ရာအတွက်အခုဖြစ်တိုင်းမှရှိသေးပြုစောင့်မှုစင်တာဆိုတဲ့အတိုင်းပေါ့လေအဲ့ဒါလေးတွေသတိထားပြီးတော့ရှုမှတ်ရပါတယ်ရှုမှတ်ပါများလို့အလေးကျင့်ရလာပြီဆိုလို့ရှိရင်ဓမ္မောဇာခေါ်တဲ့ခုနဩဇာတွေပေါ့လေကိုယ်ရောက်လာတော့ပါတော့ဘုန်းကြီးပေးတဲ့အချိန်ကတော့ကုန်တော့ပါပြီဒီကုန်းကျုပ်အနေနဲ့လူရင်းပြောချင်တာတော့လူတွေမှာရုပ်ခန္ဓာအတွက်ဩဇာတလိုအပ်တယ်လို့နာမ်ခန္ဓာအတွက်နန္တရားအတွက်လည်းပဲဩဇာတတိလိုအပ်တယ်ဆိုတော့ဗောလေနားလည်ထားဖို့အရေးကြီးပါတယ်ရုပ်ခန္ဓာအတွက်ဩဇာတတိပြုစုံထည့်ဖို့ဆိုတာတော့မတည့်တဲ့အစာတွေရှောင်ပြီးတော့တည့်တဲ့အစာတွေကဗောလေအစီအနှစ်ခွန်အားဖြစ်တတ်တဲ့အစီအနှစ်တွေကိုလုံလောက်အောင်စားပြရပါတယ်စားတဲ့အခါလည်းပဲညင်ဝါရပါတယ်ဒါမှအရသာတွေလည်းထွက်လာပြီးတော့ခုနအစီအနှစ်တွေလည်းပဲပြန့်နှံ့ပြီးတော့သွားနိုင်ပါတယ်ယူသည်နဲ့ဝါရပါတယ်ထို့အတူပဲစိတ်ပိုင်းဆိုင်ရာဩဇာတတိဖြစ်လာဖို့စိတ်ပိုင်းဆိုင်ရာခွန်အားတွေလည်းပြည့်လာဖို့ဆိုတာလည်းပဲအလုံးရဲ့အကျိုးကိုနားလည်ပြီးတော့မြတ်နိုးတန်ဖိုးထားတဲ့စိတ်တွေတန်ဖိုးထားတဲ့စိတ်ရှိပါယူသည်နဲ့လေးလေးဆဆနဲ့မျက်မျက်နှုံနှုံနဲ့စီစီဆဆနဲ့လုပ်နေပါတယ်ခုနသမင်းလုံးညင်ဝါသလိုပေါ့လေသူလုံးထည့်ပြီးတစ်ချက်ဝါပြီးတော့မြူချတာမျိုးတော့ဩဇာတရားကိုသိမလွယ်ပါဘူးအဲ့တော့တည်တည်ချာချာပေါ့လေစီစီဆဆယူသည်မြတ်နိုးတန်ဖိုးထားပြီးတော့အလုပ်လုပ်ရပါတယ်အဲ့ဒီအလုပ်လုပ်မှအောင်ဝယ်ခေါင်းလောက်အောင်ပေါ့လေစိတ်ပိုင်းဆိုင်ရာဩဇာတတိပေါ့လေအစီအနှစ်တွေပေါ့လေခွန်အားကိုဖြစ်စေနိုင်တဲ့အစီအနှစ်တွေစိတ်မှာစိတ်ဝင်ပြီးတော့လာနိုင်ပါတယ်အဲ့ဒီတိုင်ကျိုးစားဖို့ရအတွက်ပေါ့လေအခုဂျန်နဲ့နိုင်ပိုင်းလေးမှာမတည့်တာတွေဘယ်လိုရှောင်ရလဲစိတ်အစဉ်မှာဩဇာတတိဘယ်လိုထည့်သွင်းပြရတယ်ဆိုတဲ့အကြောင်းဆက်လက်ပြီးတော့နာဖို့ပါပဲဘုန်းကြီးတောင်ကတော့ဒီလောက်ပါပဲဒါပါပဲဘုန်းကြီးတောင် That's all for today. Sadhu, sadhu, sadhu. When we have become a human, when we have a human birth and we have the opportunity to meet with the teaching of the Buddha, then in order to get the full benefit of having been born a human and
meeting with the Buddha Sasana, we need to practice the three trainings, the three sekas. The trainings, or sekas, are things that we must learn and practice. We need to study them repeatedly, and we need to develop them. The Buddha taught these three trainings because there are three grades, three levels of kilesas, of mental defilements that need to be removed. These are the vitekama kilesas, the transgressive kilesas that get expressed in body and speech, and the pariyotana kilesas, the obsessive ones that boil in our mind. And the third grade is the anusya kilesas, the latent ones, the ones whose seeds have not yet been cut off. These three grades of kilesas are removed with the training of sila, morality, the training of samadhi, concentration, and the training of paññā, wisdom. And only when they are removed by these three trainings will the defilements of greed, hatred and delusion, lobha, dosa, moha, and so on, slowly decrease and finally be removed completely. So because there are three kinds of kilesas that need to be removed, the Buddha taught the three trainings. Among the three grades of kilesas, the grossest level of kilesas are removed by sila. The training of sila is what points out what we should and shouldn't do. Don't do that. Don't say that. And each of us has sila that is relevant to our life. For example, monks have the sila of monks. Nuns have the nuns training. And laywomen and laymen have their relevant sila too. We must keep at least the 5 precepts. But here, in this place, it's more suitable to keep the 8 precepts. And if we can keep this sila unbroken, then the remaining trainings will be able to come about quite easily. So without sila, it's not going to be easy to develop the other 2 trainings. Just like we can only put food into our bodies when we have a mouth. Without a mouth, we won't be able to eat. And sila is like the mouth. When our mouth is good, then we're able to put food into our bodies and we can be healthy. Because sila is like the mouth, what we need to do first is take the precepts, and then we need to keep them unbroken. The training of samadhi seka, prevents the kilesas from occurring in the mind, and if they do occur, it dispels them. The training of paññā seka, cuts off the potential for kilesas to arise completely. It removes the seeds of kilesas when paññā is fully developed. And this will be discussed when Sayadaw talks about the practice. In the Buddhist text, there's a word called oja. Oja is something that is present in all types of food.
its nutrition, nutritious essence. It's also called ahara in Pali. And everyone who has a body needs this nutrition, this oja, which produces strength. And you could call them vitamins, multivitamins. We have multivitamins that support us. Vitamin A, B, C, D, E, and so on. And these are contained in food. So only if we eat food that contains this nutritious essence called oja will we be able to move about. And only then will our bodies continue to exist. So just as we need to put this nutritious essence contained in food into our body every single day, so too mental oja, the nutrition for the mind, is also needed. We need to understand this. Sayadaw mentioned the rule of practice. Always apply mindfulness at every arising object. Chittaṃ hachu sati pyu sambo asinta. Whenever an object arises in our being, we need to observe it. So to note every arising object in our experience, we need virya. We need to make the effort to observe the object when it arises. And we need vitakka, aim, so that our mind is in focus with the object. If we use these two, effort and aiming, courageous effort and aim, accurate aim, then if we use these two to note, to observe the object, then oja, the nutritive essence of Dhamma, will develop. So first of all, faith, the mental power of faith, to trust in that which is trustworthy, in that which is true. And then courageous effort to stop ourselves before we do something wrong. And if we do, courageousness to admit that we have done something wrong. And sati, awareness, mindfulness, which protects the mind by blocking out kilesas. And